မရက်ပါဘူးဟိုကားရိုက်လာကားရိုက်ရှိလာလို့ရှိရင်ကားရိုက်သွားတယ်မရှိရင်တော့ဆိုင်ပါပဲစပွဲတော့ပေါ့လုံးစရာရှိရလောက်ရအောင်သိတော့မထူးထင်ပါဘူးမထူးစွာလေရှူထင်ပါလဲပူတာပဲဆိုင်ပါလဲပူမှာပဲလေအဲ့တော့ဆိုင်ပါလဲကိုနေလို့ကောင်းဆုံးနေရာမှာနည်းနည်းတက်တာရဲ့နေရာမှာနေရာရှူတင်လဲအဲ့လိုပဲပေါ့ကို့အတွက်ချောင်းမဲ့နေရာလေးလိုက်လိုက်နေရအောင်ဆိုင်မှာလဲကို့အတွက်ချောင်းမဲ့နေရာလေးလိုက်လိုက်ဗဒါဘယ်နေရာမှာနေကျင်တယ်လို့ဦးလေးဆန်တို့ကပြောလို့မရတာအဲလာခိုင်းရင်တော့ရိုက်ရမှာပဲလေမရိုက်ဘူးလို့ဟိုငင်းငင်းမှမငင်းတတ်တော့တာအဓိကတော့ तू စိတ်ချမ်းသာဖို့ပါပဲဟိုလွတ်လွတ်လပ်လပ်နဲ့ तू နေကျင်တဲ့ဘဝကိုအမှန်ကို့ဘကိုကျေနပ်နေဖို့ကအရေးကြီးတာလေโอ้ชูเตมาแล้วตูเปาะเเละดีเอาลุเอาอ่ะแหละดาโกมีตาซูอลุโกโกบายซีบวายอีอลุสรอกอะมารุอ่ะเลมยาเนี่ยเอาสะลงว่าโอ้ตัดหญีแลหญีเลุจ่าดาเวะลิเปาะบาเดอะดิกะตูอ่ะทายโกมะหนีดัดดาโหตูว่าตูลิอลุเป้จินดาบ่เนาะตูลาซ่าเเละคัสโตมาร์ริโออะสินเปียงโหဆိုင်ရဝန်ထမ်းလေးလုတ်ပေးရတဲ့ဆိုင်ကိုနေဆန်းကတခုခုလုတ်ပေးလိုက်လို့ရှိရင်လည်းကစတမာတွေကဟိုတအားကြိုက်တယ်လေ။ဩအရန်ကျေနပ်သွားတာပေါ့နော်။ကိုနေဆန်းကိုယ်တိုင်လုတ်ပေးရဆိုတော့သူအဲ့ဒါလေးကိုလည်းသူ့ဘာသူသဘောကျတယ်။သူ့ဘာသူလည်းလုတ်ချင်တယ်။ထိုင်မှာဆိုရင်တော့ထိုင်မှာဟော။အာကိုနေဆန်းဆိုင်စားဖွင့်မယ်လို့စိတ်ထဲမှာရည်ရွယ်လိုက်ခရေကဘလို့ဆိုင်မျိုးဖွင့်မလဲဆိုတော့ကိုနေဆန်းကိုယ်တိုင်ဝယ်စားချင်တဲ့ဆိုင်မျိုးအာသမင်းဆိုင်ဆိုလဲဦးနေဆန်ဝယ်မစားကျင်တဲ့ဆိုင်မျိုးငါဆိုင်ကမဖြစ်ရအောင်ငါဝယ်စားကျင်တဲ့ဆိုင်မျိုးဖြစ်ရမယ်ဆိုရယ်ရွယ်ချက်ကိုယ်စိတ်ထဲမှာရှိပြီးသားအဲ့တော့ဈေးနှုန်းဝန်ဆောင်မှုပိုင်းတန်ရှင်းမှုပိုင်းအဲ့ဒါတွေအကုန်လုံးကိုဦးနေဆန်စိတ်တိုင်းညအဲ့ဦးနေဆန်ဦးနေဆန်ရည်ရွယ်ထားတဲ့အတိုင်းမဖြစ်အောင်လုပ်ခဲ့တယ်အခုအချိန်ဒီဦးနေဆန်တို့ဟိုစားဖို့တတအိုးခွဲပြီးချက်စရာမလိုဒီဆိုင်ကထမင်းမဲ့စားတယ်ဒီဆိုင်ကဟင်းနေပဲဦးနေဆန်တို့မိသားစုတွေအလုပ်သမားတွေဝန်ထမ်းတွေအကုန်လုံးဒီဆိုင်ကထမင်းနေဟင်းနေပဲစားတယ်အဲခွဲပြီးချက်စရာမလိုအဲနောက်ပြီးတော့ဦးနေဆန်ဝယ်စားခြင်းနဲ့ဈေးမျိုးရှိရမယ်ဦးနေဆန်လိုချင်တဲ့ဝန်ဆောင်မှုမျိုးတတ်နိုင်ဆုံးပေးဖို့လဲဦးနေဆန်ဝန်ထမ်းတွေကိုဦးနေဆန်ပြောပြထားတယ်သင်ပြထားတယ်ဘလို့ဘလို့တစ်ခုခုဖြစ်သွားတယ်လို့ရှိရင်ဦးနေဆန်ပြောပြတယ်မင်းတို့ဖွင့်တဲ့ဆိုင်မှာအဲ့လိုမျိုးဖြစ်ရင်မင်းတို့ကြိုက်မလားမင်းတို့သူများဆိုင်မှာသွားဝယ်စားလို့အဲ့လိုမျိုးဖြစ်ရင်ကြိုက်မလားအဲအဲ့လိုမျိုးလေကိုချင်းစာစိတ်ကလေးသူတို့ရင်ထဲကိုတွန်းတွန်းပေးရဦးနေဆန်းစားဖွင့်နေရလဲအဲ့လိုမျိုးပဲထဲထားတော့အဲ့လိုဆိုင်ဖြစ်အောင်ပဲအခုချိန်ကြီးတော့လုပ်ခဲ့တယ်အခုချိန်ကြီးတော့ဟိုအပြည့်စုံဆုံးဖြစ်အောင်ကြိုးစားနေတော့ပေါ့ဘာတွေပြောင်းလဲလာပြီလဲဆိုတော့အထိုင်ကျလာပြီလို့ပြောရမှာပါသမီးရဲ့ဟိုဦးနေဆန်းတို့စားဖွင့်ကသားတော့လူများနဲ့တော့တော်တော်ဥပင်ပန်းတာဟိုအခုတော့နည်းနည်းလေးခိုးလို့ရတဲ့နေရာလေးအနားယူလို့ရတဲ့နေရာလေးတွေ့လာပြီပေါ့ဟိုရင်တော့ဆိုလဲဗာလေးဝယ်ဝယ်ကိုရီလင်မြောင်းနှောက်ပြေးဝယ်ရတာအခုဆိုရင်တော့ဟိုလိုဖုန်းလေးဆက်လိုက်ရင်လာပို့တဲ့အခြေအနေမျိုးလေးတွေရှိလာပြီအဲဘယ်ဟာလေးပဲလို့လို့ပေါ့နော်အဲ့တော့နည်းနည်းအထိုင်ကျလာပြီဟို round ဖြစ်လာပြီလို့ပြောရမှာပေါ့နော်လေပတ်လာပြီလို့ပြောရမှာပေါ့တစ်နှစ်ဆိုတဲ့အချိန်တိုင်းတော့ဟိုဘွေးလင်ပြောရတော့အမျက်နေသွားတာပေါ့ဒါနေတယ်ဆိုပေမဲ့ခံစားသေးတယ်ဦးနေစံတို့ခံစားသေးရဲ့ဟိုအမျက်နှဲတယ်ဆိုဟိုမမျက်တော့တာမဟုတ်ဘူးမျက်နှဲသွားတာပဲရှိတယ်မျက်နှဲသွားတာပဲရှိတယ်ခန္ဓာနေသေးတော့ဈေးမတက်ရသေးဘူးဟိုတနေ့ကတော့ဦးနေဆန်းသူ့ကိုပြောတယ်အဲစိတ်သားကတော်တော်ဈေးကြီးလာပြီမိမကြီးစိတ်သားက900လောက်တက်ရင်ကောင်းမလားနေပါအောင်တဲ့သူကလည်းဦးနေဆန်းကိုယ်တိုင်ကလည်းမတက်ချင်ဘူးဖြစ်နိုင်ဟုတ်လားဆိုတော့ကိုယ်ဒီမမျက်တော့တာမဟုတ်တာဟိုနှဲသွားတာပဲရှိတယ်အဲ့တော့အရေးအတွက်မှာပေါ့နော်အရေးအတွက်မှာတော့အရေးအတွက်အများကြီးရောင်းနေရတဲ့အခါကျတော့မတို့ဆိုင်ကဒီဈေးနှုန်းတက်တာကိုခံနိုင်နေသေးရပါဘူးအဲ့လိုမျိုးဖြစ်နေဟိုဖွင့်ကားသားလောက်မမြတ်ဘူးဆိုပေမဲ့ဟိုရပါသေးတယ်တောင်းခံလို့ရသေးတယ်ရသလောက်တော့ထားပါပဲဦးနေဆန်းဦးနေဆန်းတို့ကတော့ပရိဒါလောက်တာမဟုတ်ဘူးစီးပွားရေးလောက်တာဒါပေမဲ့ဦးနေဆန်းတို့ဟိုကိုချင်းစာပြီးစီးပွားရေးလောက်တာပေါ့နော်ကိုရဲဟိုတင့်နေမြတ်တဲ့ဈေးနှုန်းလေးနဲ့အဲ့တော့ကြောင့်အရုံးတော့မခံပါဘူးဟိုတခါလေကိုပါကိုစင်နာရှိလို့ဟိုလက်ဆောင်ထည့်ပေးတာတော့ပါလို့ရှိရအဲ့ဒါကြီးကြောင့်လည်းရှုံးခံရတယ်ဆိုတဲ့စကားထဲမှာထည့်ပြောလို့မရပါဘူး။ဒါရီယာကိုပါကိုပေးချင်လို့ပေးတာ။စေနာရှိလို့ပေးတာ။အဲ့ဒါကြောင့်ခုနကစီးပွားအတွက်လို့မရဘူးလေ။အာတကယ်စီးပွားရေးကတော့တကယ်ရှုံးတယ်ဆိုရင်တော့ဘယ်စီးပွားရေးမှကြကြမခံပါဘူး။တစ်နှစ်တော့ပြည့်သွားပြီ။ဆိုင်ခွဲဖွင့်ဖို့ဟိုခုနကအာမတန်တွေကိုနည်းနည်းစိတ်ထဲမှာဟိုငြိမ်နေလို့ကိုယ်စိတ်ထဲမှာဟိုတည်းသိလက်မလွတ်ချင်သေးဘူး။ဒီဟာလေးကိုထပ်ပြီးတော့လှုပ်ချင်သေးတယ်။တော့တဲ့ခုနကတော့ပထမဆိုင်ဖွင့်ကသားမနှက်ပိုင်းနဲ့နေကင်းပိုင်းလှုပ်တယ်။နောက်ပိုင်းကမနိုင်တော့တဲ့ခါကျတော့မနှက်ပိုင်းကိုလွှတ်လိုက်ရတယ်။နေကင်းပိုင်းလှုပ်တယ်။အခု
မနက်ပိုင်းလေးပါထပ်ပြီးတော့လှုပ်လိုက်ခြင်းလှုပ်ကြည့်ခြင်းသေးတယ်ဆိုင်ဝဲဖွင့်မှုအတွက်ကြတော့အများကြီးထပ်စဉ်းစားအောင်မယ်ဘာအဲ့ကိစ္စကိုနည်းနည်းလှန်လှန်အလန့်ဝေးနေသေးတယ်တော့ဒီဆိုင်လေးကိုပဲဦးနေဆန်တို့တစ်ခုခုဒီတက်ပို့ပြီးတော့ကြစ်လက်အောင်လုပ်အောင်ပေါ့နေဦးချစ်တီကိုအားပေးတဲ့ပရိသတ်ကြီးကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တချို့ကစတမာတွေကညာတော့အပြင်တော့ကျွန်တော်ဆိုင်မန်းတီတို့လာကြတာများပါတယ်ဒါပေမဲ့တချို့တော့ကစတမာတွေကျွန်တော်ဆိုင်မန်းကိုမသိကြဘူးရောက်တော့မှဟာဦးနေဆန်လာစားလားမဟုတ်ပါဘူးကျွန်တော်ဖွင့်ထားပါခင်ဗျာကျွန်တော်ဖွင့်ထားဘလောက်ကြာပါပြီဟောအဲ့ပါသူတို့အံ့ဩပါဒါပေမဲ့အဲသူတို့လည်းနောက်ကြုံလို့ရှိရင်နောက်တစ်ခေါက်ဝင်ပါလိုအပ်တာရှိရင်လည်းပြောပါအကြံဉာဏ်လည်းပြောပါဆိုပြီးကျွန်တော်ရှိတဲ့အချိန်တော့အများတိုင်းအဲ့လိုမျိုးပြောပြီးတော့အကြံဉာဏ်လည်းတောင်းတယ်ဟိုတက်နိုင်ဆုံးတဲ့အဝတ်ကြီးအောင်ဆက်ဆံတယ်အဲ့တော့ဟိုမစားဘူးသေးတဲ့ကစားမတွေကိုလည်းလာပြီးတော့ဟိုကြုံရင်ဝင်ဖို့လို့ဖိတ်ခေါ်ပါတယ်တကူတကားမဟုတ်တော့ဒီတောင်းကလာပရိသတ်လမ်းဆောင်ဘက်ရောက်ရင်ကြုံရင်ဝင်ဖို့လို့ဖိတ်ခေါ်ပါတယ်စားဘူးပြီးသားကစားမတွေလည်းလိုအပ်တဲ့အကြံဉာဏ်တွေပေးရင်နဲ့နောက်တစ်ခေါက်ကြုံရင်ဝင်ကြပါဦးလို့ဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အဲ new chest ဒီကိုလာပြီးတော့အားပေးတဲ့ customer အားလုံးကိုကျေးဇူးတင်ပါတယ်လို့အော်ဈေးနှုန်းပိုင်းရောတန်ရှင်းမှုပိုင်းမှာရော customer တွေအားလုံးကိုဟိုစိတ်ကျေနပ်မှုရဖို့အတွက်ကိုအမြဲတမ်းစူးစမ်းနေပါမယ်လို့ကိုနေဆန်းကိုချစ်လို့ကိုနေဆန်းပြိသက်တွေလာအားပေးတာပဲဖြစ်ဖြစ်ညူးချစ်တီချစ်တီထမင်းကြိုက်လို့ညူးချစ်တီဆိုင်အောင်လာအားပေးတာပဲဖြစ်ဖြစ်အဲညူးချစ်တီထမင်းဆိုင်ရာအမြဲတမ်းကြိုးဆိုပါတယ်လို့အားလုံးကိုလည်းကျေးဇူးတင်ပါတယ်လို့